အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ်ကတော့ဘောလုံးချစ်ပြိသက်တွေမျှော်လင့်နေကြတဲ့တကယ် head to head ပွဲကြီးပွဲကောင်းတစ်ပွဲကစားဖို့ရှိပါတယ်အဲ့ဒါကတော့ Super Sunday မှာ Manchester United နဲ့ Liverpool တို့ Anfield ကွင်းသွားကန်ရမှာဖြစ်ပါတယ်တစ်ဖက်က Jurgen Klopp ကအင်ကွင်းရှုံးပွဲမရှိစံချိန်တင်ထားတဲ့ United ကဒီနေ့ရာသီမှာအဝေးကွင်းရှုံးပွဲမရှိစံချိန်တင်ထားတယ်နောက်တစ်ခုကဒီပွဲကအင်္ဂလန်ဒါဘီလို့လည်းပြောလို့ရတယ်ဘော်ဒါတို့ရေစတိုင်ကြပြီးတနေ့ကုန်ပုံမပြတ်ပဲကေတကြောကြောနဲ့လမ်းကျင်နေဆိုရင်စစ်တော့ Haspray လေးရှိရနော်လိုချင်တဲ့ပုံစံကိုစိတ်တိုင်းကျပုံသွင်းနိုင်ပြီစပင်ပြက်စီးတာမျိုးပေါက်ထတာမျိုးလည်းလုံးဝမဖြစ်ဘူးရနက်အလန်းလေးတွေနဲ့အစိမ်းအပြာရွှေငွေကာလာလေးမျိုးရှိတဲ့စစ်တော့ Haspray လေးကိုစိတ်ခရဆိုင်ခွဲအားလုံးနဲ့အမျိုးမျိုးနယ်နယ်ရှိအလှကုန်ဆိုင်အများစုမှာဝယ်ယူလို့ရနေပါပြီဗျမြန်မာနိုင်ငံပြည်သက်တွေအတွက်ကြတော့အင်္ဂလန်ဒါဘီဆိုတာတဲ့သူတို့နှစ်သင်းကြားမှာပြိုင်ဆိုင်မှုကအရန်ပြင်းထန်တယ်လက်ရှိနေထားရ Manchester United ကပုံစံကောင်းပိုရနေတဲ့အဝေးကွင်းအင်ကွင်းခြေစွမ်းပိုတည်ငြိမ်တဲ့အချိန် Liverpool ကတော့အတိုင်းအတာတစ်ခုထိ struggle ဖြစ်နေတယ်အထူးသဖြင့်အဝေးကွင်းမှာသူတို့ရလက်ပိုင်းလေးတွေနည်းနည်းလေးကျနေပေမဲ့သူတို့ရဲ့အိမ်ကွင်းမှာတော့တော်တော်ကိုကောင်းတယ်ဒီပွဲက Super Sunday ကစားမဲ့4နာရီခွဲပေါ်ပြ UK မှာဒါပေမဲ့မြန်မာစံတော်ချိန်ည7နာရီမှာကံပါပါဒီနှစ်သင်းရဲ့အခြေအနေကိုအရင်ဆုံးမပြောခင်အင်္ဂလန်ဒါဘီဆိုတာကဘာလဲနောက်တစ်ခုကရောကဘာမှာဘေးဒါဘီတွေကပြိုင်ဘက်ကင်းကြလေလူစိတ်ဝင်စားမှုအကောင်းဆုံးလေလက်ရှိ Britain ဘောလုံးလောကတစ်ခုလုံးမှာအကြမ်းဆုံးနဲ့နံပါတ်1ဒါဘီဖြစ်သတ်မှတ်ခံထားရတာက Celtic နဲ့ Ranger ရဲ့ Orphan ဒါဘီပါဘယ်ချိန်ထားချီ Celtic နဲ့ Ranger ရဲ့ဒါဘီဟာဘယ်တော့မှကိုပြည်သက်တွေကိုစိတ်ပြက်စေတဲ့ပွဲမျိုးမတွေ့ရဘူးအဲ့လိုဒါဘီမျိုးက Britain ရဲ့နံပါတ်1ဒါဘီဖြစ်ပြီးတော့ Orphan ဒါဘီပြီးရင်ဒီ United နဲ့ Liverpool ရဲ့ local derby လို့တော့ပြောလို့မရဘူး United ရှိတဲ့ Manchester မြို့နဲ့ Liverpool မြို့ကြားမှာယထာနယ်စီမှာနိုင်ဝက်ပဲသွားရနှစ်သင်းကြားမှာမြို့ကလည်းနီနီလေးနိုင်ဝက်ယထာစီရောက်တဲ့နှစ်သင်းလုံးကပြိုင်ဆိုင်မှုပြင်းထန်တဲ့1984ခုနှစ်မှာအင်္ဂလန်ဒါဘီလို့ခေါ်တဲ့ဒီပွဲကိုပထမဆုံးစတင်ကျင်းပခဲ့တဲ့နောက်တစ်ချိန်မှာသူတို့နှစ်သင်းဟာအင်္ဂလိပ်ဘောလုံးလောကရဲ့အောင်မြင်ဆုံးအသင်းဖြစ်လာမယ်အစပဲဒီနှစ်သင်းမောင်းကြမှာအမှတ်ပေးချန်ပီယံစုစုပေါင်း39ချိန်ရှိတယ်ဒါ FA Cup 19ချိန်ရှိတယ် League Plus 13ချိန်ရှိတယ်ချန်ပီယံလိကို9ချိန်ရထားတယ် UEFA Cup ဒီပါရီကပ်ဝင်းနာကပ်တွေနောက် Super Cup ဆိုရင်9ချိန်ရပြီးတော့ကမ္ဘာကလပ်ချန်ပီယံတို့ FIFA Club World Cup တို့နဲ့အများကြီးပို့ဆွဲထားတာတကယ့်ကို history အကြီးမားဆုံးနှစ်သင်းတွေ့တဲ့ပွဲလက်ရှိချိန်မှာလည်းတိုက်ဆိုင်သွားနေပြီဒီနှစ်သင်းကအမှတ်ပေးစရာရဲ့ထိတ်မှာ1နဲ့2ရှိနေတယ်လီဗာပူးကရာသီအစတည်းကနေ up and down ကနေတောက်လျှောက်ဦးဆောင်နေပြီးတော့မှ United ကဇက်တိုက်နောက်ဆုံး17ပွဲမှာသူတို့က6ပွဲထိနိုင်ပြီးတော့သူတို့အနေနဲ့ဇယားထိပ်ကိုတက်လာတယ်။ Arsenal ကိုသူတို့ရှုံးပြီးကြတဲ့ကနေ United မရှုံးတာကြာပြီ။သူတို့ away from home လို့ခေါ်တဲ့အဝေးကွင်းမှာ Manchester United မရှုံးတာကြာပြီ။ဒါဒီဒီချိန်မှာရောအမတန်ရလက်ကောင်းနေဆိုတဲ့ Liverpool အသင်းကိုသူတို့အနေနဲ့ကြော်ဖြတ်နိုင်မလားပေါ့။ဒါဟာစိတ်ဝင်စားစရာကောင်းတယ်။ဒါပေမဲ့တစ်ဖက်က Klopp ရဲ့အသင်းကလည်းတကယ့်ကိုကောင်းတဲ့အသင်းသူတို့မရှုံးတာပဲသူတို့လည်း၄နှစ်ကြော်ပြီ။ဒါ Klopp အသင်းကရလက်ကောင်းတယ်။ဒါလက်ရှိအနေထားအရ head to head ရကြည့်ရင်ဒါ lead position မှာတော့ Manchester United ကပထမတန်းနေပါတယ်အားလုံးပေါင်းတဲ့ခါမှာ68ပွဲနိုင်ထားပြီးတော့49ပွဲတည်ရ Liverpool က58ပွဲနိုင်ထားတယ်နောက်ဆုံး recent တွေ့ထားတာမှာတော့ United ကို Liverpool ကအသာရထားတယ် Liverpool ကသူ့ရဲ့အိမ်ကွင်း2ပွဲလုံးတာထားတယ်ဒါပေမဲ့ဖလားပြိုင်ပွဲတွေဘာတွေနဲ့ total head to head ကြည့်ရင် United ကပွဲ80နိုင်တယ်58ပွဲတည်ကြပြီးတော့ Liverpool က68ပွဲနိုင်ထားတယ်စူဖလားတွေအားလုံးပေါင်းရင် Liverpool က65ချိန်ရထားတယ် Manchester United က66ချိန်ဆိုတော့ officially အရသူတို့ထည့်တွက်ထားတဲ့စူဖလားတွေအားလုံးပေါင်းရင်65ချိန်66ချိန်ဆိုတော့အမတန်ကိုစိတ်ဝင်စားစရာကောင်းတယ်ဒီဘက်နောက်ပိုင်းမှာ Liverpool ဟာ United ကိုအဝေးကွင်းမှာ struggle ဖြစ်တယ်နိုင်ဖို့အချိန်တို့ကြာစောင့်ခဲ့ရပေမဲ့နောက်ဆုံးကန်ခဲ့တဲ့ Anfield ကွင်းမှာတော့သူတို့2016ခုနှစ်မှာ Juan Mata ရဲ့တကိုးတဲ့နဲ့1-0နဲ့ရှုံးထားတယ်အဲ့နောက်ပိုင်းမှာသူတို့မရှုံးတာကြာပြီအဲ့နောက်ပိုင်းမှာဒီဂိုးမရှိသေးနှစ်ပွဲစတိုက်ကြာပြီးတော့မှပြီးခဲ့တဲ့တစ်နှစ်ကျော်က3-1နဲ့နိုင်ပြီးမနစ်ကဒီ Alisson ကန်ပေးလိုက်တာကနေကိုယ်မှာ Salas တလုံးထပ်သွင်းပြီးတော့2-0နဲ့နိုင်ထားတယ် head to head ရကြည့်ရင်နောက်ဆုံး4ပွဲမှာတော့ Liverpool က2ပွဲတည်2ပွဲနိုင်ပြီးတော့ United ကတော့2015-2016မှာ2ပွဲဆက်နိုင်ပြီးတော့မှနောက်ဆုံး4ပွဲဆက်မနိုင်ဘူး Manchester United ကပြီးခဲ့တဲ့ဒီလိုချိန်မှာဘန်လီကိုအိမ်ကွင်းမှာရှုံးပြီးတော့ရလက်ဆိုးနေတဲ့အချိန်မှာ Liverpool ကနိုင်ပွဲတွေဆက်ပြီးတော့ Manchester United ကိုရမှတ်30ဖြစ်ထားတယ်ဒီနေ့ဒီအချိန်မှာတော့2ပွဲရော့ကစားထားပေမဲ့ Liverpool ကို Manchester United က3မှတ်ဖြတ်ထားတယ်ဒါကိုကြည်ချင်းအဖြစ် Solskjaer ရဲ့အသင်းဟာအရန်ကိုတိုးတက်လာတယ်လို့ပြောလို့ရတယ်တစ်ဖက်မှာ Liverpool ကလည်း injury ပြဿနာတွေကြောင့်လည်းဒါပေမဲ့ဒီနှစ်သင်းကြားမှာ Liverpool ကို Manchester United အထူးက threat လုပ်နိုင်တဲ့အချက်ကအဝေးကွင်းမှာသူတို့က22မှတ်ရထားတယ်9ပွဲနိုင်1ပွဲတည်ဆိုတဲ့မှတ်တမ်းဟာအင်မတန်ကောင်းထားတယ် Liverpool ကလည်းအိမ်ကွင်းမှာ West Brom တသိန်းနဲ့ကိုပဲတည်ကြတယ်ဒါသူတို့ရဲ့ Premier League 33ပွဲမှာ2ပွဲတည်32ပွဲနိုင်လုံးဝကို outstanding အိမ်ကွင်းရလာပဲ Spa ကိုလည်းနိုင်တယ်
အသင်းတိုင်းတော်တော်များများကိုသူတို့ကွင်းမှာကောင်းကောင်းဒုက္ခပေးပြီးနိုင်ယူထားတယ်ကျွန်တော်ပထမဆုံးအနေနဲ့သူတို့နှစ်သင်းရဲ့အခြေအနေနဲ့လူစင်းကိုကျွန်တော်တို့အရင်ဆုံးလေ့လာကြည့်အောင်ပါလီဗာပူးနဲ့ယူနိုက်တက်က1992တက်ကစတဲ့ပရီးမီယာလိဂ်ကြီးပဲဆိုရင်56ကြိမ်တွေ့တယ်လီဗာပူးက15ကြိမ်နိုင်ပြီးတော့ယူနိုက်တက်က28ကြိမ်နိုင်ထားတယ်အန်ဖီကွင်းမှာတော့လီဗာပူးက10ကြိမ်နိုင်ပြီးတော့ယူနိုက်တက်ကအန်ဖီမှာ12ပွဲနိုင်ထားတယ်ဖုန်ရကြည့်ရင်နောက်ဆုံး3ပွဲဆက်တော့လီဗာပူးရလက်ကျနေတယ်မန်ချက်စတာယူနိုက်တက်ကလက်စတာစီးတီးကိုတေးကြတဲ့အဝေးကွင်းကလွဲကြီးပွဲတိုင်းကိုနိုင်ထားတယ်နောက်ဆုံး12ပွဲမှာလည်း6ပွဲထိနိုင်ထားတယ်အဲ့ဒီအချက်တွေဟာယာဂန်ကလော့အတွက်တကယ်ကိုစိုးရိမ်စရာအခြေအနေမျိုးဒီနေရာမှာတခုကြည့်ရမှာကလီဗာပူးအနေနဲ့ဒီနေ့ရာသီအတွက်မှာသူတို့အသင်းရဲ့တိုက်စစ်ပိုင်းမှာဆာလက်စ်ကဆာဒီယိုမာနီရဲ့3ယောက်မှာအရင်ကဆိုရင်သူတို့3ယောက် struggle ဖြစ်ရင်ဒီကူဂျိုတာဝင်လာပေမဲ့အခုမှသူတို့မှာနောက်ထပ်အခြေအနေတိုက်စစ်မှုတယောက်မရှိဘူး United ကတော့သူ့အောင်သူအခြေအနေကောင်းနေတယ်ဒါဒီနှစ်သင်းရဲ့အခြေအနေကိုကြည့်ရင်နံပါတ်1အနေနဲ့ဂိုးသမားဆိုရင် Manchester United နဲ့ Liverpool ပွဲကိုနိုင်ရှိခြင်း Liverpool ကဂိုးသမား Alisson Becker ဖမ်းမဲ့ United က David De Gea နှစ်ယောက်စလုံးကအကောင်းဆုံး form မှာရှိနေကြတယ်တိတ်မကွာကြဘူးဒါခန်းစစ်ကိုကြည့်ရင် Liverpool အနေနဲ့ Andy Robertson Fabinho နဲ့နောက်ထပ်ဒီဘက်တစ်ယောက်ကဘယ်သူကစားမလဲ Reece Williams လား Joe Matip ကရော fit ပြန်ဖြစ်မှာလားနောက်တစ်ယောက်ဖြစ်တဲ့ Nathaniel Phillips ကိုပဲကစားမှာလားဟိုဘက်ချက်မှာတော့ Trent Alexander-Arnold ရှိတယ်ခန်းစစ်ကတော့ center back နှစ်ယောက်ကနည်းနည်းလေး weak ဖြစ်နေတကယ်လို့ Matip ကစားရင်တော့ Liverpool ခန်းစစ်ပိုကောင်းတယ် Henderson ကိုစင်ကစားကိုင်းရင်တော့ Liverpool ခန်းစစ်အဲ့လောက်မကောင်းတော့ဘူးကွင်းလေပိုင်းနဲ့အားနေသွားနေတယ် United ခန်းစစ်ကတော့ဘယ်ဘက်ချက်မှာလူရှော်ရှိမယ်မကွာရရှိမယ်နောက်အခု United ရဲ့ခန်းစစ်ကိုပိုကောင်းလာနေတဲ့ Eric Bailly ရှိတယ်ညာတောင်ပံမှာတော့ Wan Bissaka ရှိတယ်ဒါခန်းစစ်က Liverpool ကအိမ်ကွင်းဖြစ်လို့ပို solid ဖြစ်ပေမဲ့ United ခန်းစစ်က Liverpool ခန်းစစ်တဲ့ပိုကောင်းတယ်ဒါပေမဲ့တောင်ပံတစ်ဖက်အလုံးလုံးမူက Liverpool ရဲ့ Andy Robertson ရော Trent ကရော Manchester United တဲ့အများကြီးတာတယ်ကွင်းလေပိုင်းကိုကြည့်ရင် Liverpool ရဲ့ကွင်းလေကတော့ကျွန်တော်အထင်တော့ Thiago အခန်းထားတာရဲ့ Henderson နဲ့တစ်ဖက်က Wijnaldum ကစားပြီးတော့ဒါသူတို့ကွင်းလေ3ယောက်မှာ Manchester United ကတော့ဒီနေ့ပွဲမှာတော့ကျွန်တော်ထင်တော့ Fred နဲ့ Tomine ရဲ့ Pogba ရဲ့3ယောက်ကစားပြီးတော့တိုက်စစ်2ယောက်ပုံစံကစားမလားခုနောက်ပိုင်းမှာ Pogba ကိုအစွန်ထုတ်ပြီးတော့ Rashford ကိုညာတောင်မှထုတ်တာ social သဘောကျနေပြီပဲကျွန်တော်တော့သိမကြိုက်ဘူးဗျကွင်းလေပိုင်းကကြည့်ရင် United ကတော့အလှည့်ပြောင်းနေများတယ်သူကစားမတွေကနည်းနည်းလေးပို့ပြီးနားခွင့်ရတယ်ကျွန်တော် Fred နဲ့ Tomine Pogba ကသူတို့3ယောက်နဲ့ Bruno Fernandes နဲ့ဒီ4ယောက်အတွေ့က Liverpool ရဲ့ Thiago ရဲ့ Wijnaldum ရဲ့ Henderson နဲ့3ယောက်ပေါ့ Warwick ပိုင်းမှာဒီလီဗာပူးရဲ့ကွင်းလေက Wijnaldum နဲ့ Henderson ကတော်တော်ကိုကောင်းတယ်နောက် Thiago ရဲ့ Magical Bowman တွေ Killer Pass တွေကိုတွေ့ရနိုင်လို့လီဗာပူးရဲ့ကွင်းလေကို Manchester United ကလည်း defensive midfield player တယောက်ဖြစ်တဲ့ David Silva နဲ့သူက down shot ကိုဖြတ်မှာသူတို့ဒါကွင်းလေကတော့သူ့မသားကိုမှာပဲလီဗာပူးကနည်းနည်းလေးပိုကောင်းနိုင်လို့ပြောလို့ရတယ်ဒါပေမဲ့ဂိုးရနိုင်တဲ့ကွင်းလေစွမ်းရည်ကြတော့လီဗာပူးထက် Manchester United ကပိုပြီးရနိုင်တယ် Okay တိုက်စစ်ပိုင်းကိုကြည့်တဲ့အခါမှာ United က Marcus Rashford နဲ့ Anthony Martial နှစ်ယောက်ထဲပဲဒီပွဲမှာ Edison Cavani ကိုသူမသုံးလောက်ဘူး Martial ဒါကြက်ခိုင်မှုမပြေဝခဲ့ရင် Cavani ကိုသုံးပါဒါပေမဲ့အခုကြက်ခိုင်မှုပြေဝတယ်လို့ပြောထားတော့ Cavani ကိုမသုံးလောက်ဘူးဒါ Martial နဲ့ Rashford ကစားတဲ့အချိန်လီဗာပူးကတော့ Sadio Mane ရဲ့ Firmino နဲ့ Salah ရှိတယ်အရန်မှာလည်းသူ့အနေနဲ့ Yannick Shaqiri တို့ Minamoto တို့ကစားသမားလေးတွေလည်းရှိတယ် United ကတော့ Mason Greenwood တို့ဘာလို့ Edison Cavani တို့ကိုအရန်တွေ့နိုင်တယ်ဆိုတော့တိုက်စစ်ကတော့ Manchester United တိုက်စစ်ထက် Liverpool တိုက်စစ်ကျွန်တော်ပိုသဘောကျတယ်သူပြည့်သူ့တိုက်စစ်မှု3ယောက်ကဂိုးသွင်းစွမ်းရည်ပိုကောင်းတဲ့ကစားသမားတွေကြီးပဲ Liverpool မှာ Sadio Mane ဘက်ချန်ကတစ်ဖက်က Wan Bissaka ကို pressure ပေးမှာဖြစ်ပြီးတော့ Salah ကဒီဘက်က Alex Telles ပဲဖြစ်ဖြစ် Luke Shaw ပဲဖြစ်သူတို့ကို pressure ပေးမယ်ယူဟာရအကြည့်ရင် Manchester United ကတော့ Liverpool ကိုတံပြန်တိုက်စစ်ကောင်တာတွေနဲ့အဓိကထိန်းချုပ်ကစားမှာဖြစ်ပေမဲ့ Liverpool ကလည်း United ကိုဘောလုံးပေးကစားတဲ့အချိန်သူတို့ကလည်းကောင်တာဟစ်နိုင်တဲ့အသေးမျိုးတကယ်ခမိုင်းရခတ်တယ် Jurgen Klopp ရဲ့ view ဟာ Jurgen Klopp ဟာကမ္ဘာအကောင်းဆုံးစုကိုရထားတဲ့နီးပြတယောက်ဖြစ်တော့သူဘယ်လောက်ထိစွမ်းဆောင်နိုင်လဲကြည့်ရမယ်ဆိုတော့ Liverpool ကွင်းလေက Henderson ရဲ့ Wijnaldum ရဲ့က United ရဲ့ကွင်းလေက Bruno Fernandes ကိုတေးလို့ထိန်းချုပ်ဖို့လိုတယ် Bruno Fernandes က Manchester United ရဲ့ goal source ရဲ့အဓိကပဲ Salah က Liverpool အတွက်73ဂိုးသွင်းထားပြီး top goal scorer ဖြစ်တဲ့အချိန် Bruno ကလည်း17ဂိုးသွင်းထားသလို Rashford က9ဂိုးသွင်းထားတယ်ဒါ Liverpool ထက်Manchester United တိုက်စစ်ကပိုပြီး threat ရှိတယ်ဒါပေမဲ့ Liverpool တိုက်စစ်3ယောက်ရဲ့ together ဟာ United တက်ပိုပြီးတော့ danger ဖြစ်တယ်ဒါ Jurgen Klopp အနေနဲ့ 4-3-3 SU shake သွားတဲ့အချိန်သူ့အနေနဲ့ဒီညမှာတစ်ခုပဲစဉ်းစားတာ height intensity game ကစားမလား Liverpool အနေနဲ့ဝုန်းနဲ့ high intensity game pressing game နဲ့ Soso City ဖြတ်ပြီးတော့မှဒုတိယပိုင်းမှာသူထိန်းသွားမလားဒါ Liverpool လုံးလေးလှုပ်ထားရှိတဲ့ပွဲမျိုးတွေခုနောက်ပိုင်းမှာဒီလိုပုံစံမျိုးကိုတိတ်မတွေ့ရတော့ဘူးဒါပေမဲ့ Klopp အနေနဲ့ဒီဟာကိုပြောင်းလဲနိုင်မလား Social ကတော့သူ့ရဲ့ diamond shapeပုံစံကိုပဲထွက်သွားနိုင်တယ်ဆိုတော့ဒီပုံစံဆိုရင်ကွင်းလေကချီမာနေတဲ့ Pogba ရော Bruno ရောဒီတစ်ဘက်က
ဒီဘယ်မဲ့ Tomini နဲ့ Fred ရဲ့လုံအားတွေက United အတွက်အရေးပါနိုင်တယ်ဒီညမှာ Bruno Fernandes ရဲ့ခြေကျတာက United အတွက် warrior ဖြစ်နိုင်ပေမဲ့သူ့ရဲ့ဖန်တီးမိမှုအပိုင်းတွေကလက်ရှိချိန်ဒီအားကိုနေရာဆဲဖြစ်တယ်ပြည်သက်တွေကရောဘယ်လိုမျိုးမြင်လဲ United အနေနဲ့လက်ရှိမှာသူတို့အနေနဲ့ဝေးကွင်းမှာရောအင်ကွင်းမှာရောရလက်ကောင်းနေစွမ်းဆောင်ထားတဲ့အချိန်လီဗာပူးကတော့အင်ကွင်းမှာမရှုံးတာအတန်ကိုကြာပြီပြီးခဲ့တဲ့ရာသီလုံးမှာလည်းဘန်လီတစ်သင်းနဲ့ကိုပဲတေးကြတယ်ဒီနေ့ရာသီ so far မှာလည်း West Brom ကိုပဲတေးကြထားတယ်ဆိုတော့ Klopp နဲ့ Solskjaer ရဲ့အားပြိုင်တဲ့ view ဟာဘိုင်းမှာဘယ်သူအသာရမလဲပုံစံကောင်းရနေတဲ့ Manchester United ကို Jurgen Klopp ရဲ့အသင်းကအနိုင်ယူပြီးတော့ဇယားထိပ်ကိုပြန်တက်လန်းနိုင်မလား United နိုင်ပွဲရရင်လီဗာပူးကို6မှတ်ဖြတ်မယ်လီဗာပူးပြန်နိုင်ရင် Manchester United ကိုကြောပြီးတော့ဂိုးကွာကြားချက်နဲ့ထိပ်ဆုံးတက်လာမယ်အမတန်ခက်ခဲတဲ့ပွဲပါပွဲကြီးတွေမှာ deliver မလုပ်နိုင်တဲ့ Solskjaer တယောက် DJ မှာ Anfield ကွင်းမှာဘာလုပ်ပြမလဲအိမ်ကွင်းမှာမရှုံးတာကြာပြီဖြစ်ပြီးစံချိန်တင်နေတဲ့လီဗာပူးကရောသူတို့ရဲ့အိမ်ကွင်းဖုံပုံစံကိုဆက်ထိန်းထားနိုင်မလားလက်ရှိအဝေးကွင်းမှာ22မှတ်ယူထားတဲ့ Solskjaer အသင်းကရောနောက်ထပ်ပုံစံကောင်းတဲ့အဝေးကွင်းနိုင်ပွဲရမလား Anfield ကွင်းကထိပ်တိုက်ဆုံပွဲမှာKlopp က Solskjaer ကိုအနိုင်ယူနိုင်မလား Solskjaer ကသူတို့ဓမ္မတစ်နေရာကိုဆက်ထိန်းထားနိုင်မလားပြည်သက်တွေဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်ဗျ